ရောင်းဝူကြပါသားရှင်ဇွန်လ24ရက်ဗိုလ်တော်ဦးနှင့်မနက်ခင်းသတင်းတွေကိုစူးစီးတင်ဆက်ပေးပါရမယ်။ပြည်တွင်းသတင်းတွေဘက်မှာတော့နေပြည်တော်မှာဇွန်လ23ရက်နေ့မှာကျင်းပမဲ့လွှတ်တော်အစည်းအဝေးတွေမှာနောက်အစိုးရသုံးဆရမဲ့ဘတ်ဂျက်အတည်ပြုဖို့အပါအဝင်အပိသက်ဆုံးဖြတ်ပေးရမဲ့ဥပဒေကြမ်းတွေအတည်ပြုဖို့ရှိနေတဲ့သတင်းနဲ့တရားဟောဆရာဒေးဗစ်လာရဲ့အမှုကိုလာမဲ့ရုံးချိတ်မှာဆွဲချက်တင်မတင်အမိန့်ချမဲ့သတင်းတွေကိုကြည့်ရမှာပါ။နိုင်ငံတကာဘက်မှာတော့အမေရိကန်မှာဆန္ဒပြသူတွေဖြိုချဖို့စူးစမ်းခဲ့တဲ့သမရာဟောင်းအင်ဒရီယူဂျက်ဆင်ရုပ်ထုကိုရဲတွေစောက်ကြက်နေရပါတယ်။ဟောင်ကောင်လုံခြုံရေးဥပဒေနဲ့ပတ်သက်လို့ EU ရဲ့ဝေဖန်မှုကိုတရုတ်ကပယ်ချလိုက်တဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါ။18ကြိမ်မြောက်ပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်နဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးတွေကိုဇွန်လ23ရက်မှာကျင်းပဖို့သက်ဆိုင်ရာလွှတ်တော်ဥက္ကဋ္ဌတွေကကြေညာထားတာပါ။အဲ့ဒီအစည်းအဝေးတွေမှာတော့နောက်အစိုးရသုံးဆရမဲ့ဘတ်ဂျက်အတည်ပြုသွားပါမယ်။ချိန်ချင်းကသတင်းပေးပို့ထားတာပါ။နေပြည်တော်မှာကျင်းပမဲ့18ကြိမ်မြောက်လွှတ်တော်အစည်းအဝေးတွေဟာ2020ရွေးကောက်ပွဲမတိုင်ခင်နောက်ဆုံးကျင်းပရတာဖြစ်ပြီးတော့နောက်အစိုးရသုံးဆွဲမဲ့ဘတ်ဂျက်ကိုဆွေးနွေးအတည်ပြုကြရမှာလည်းဖြစ်ပါတယ်။ဒီအစည်းအဝေးပြီးရင်တော့ပါတီစုံရွေးကောက်ပွဲကိုကျင်းပသွားတော့မှာလည်းဖြစ်ပါတယ်။ရွေးကောက်ပွဲပြီးကျင်းပမဲ့18ကြိမ်မြောက်အစည်းအဝေးတွေကတော့အဆိုတွေနဲ့ဥပဒေကြမ်းတွေကိုဆွေးနွေးတော့မှာမဟုတ်ပဲရွေးကောက်ပွဲရလဒ်အရာဖြစ်လာမဲ့ကိုယ်စားလှယ်အစ်စ်တွေနဲ့အဟောင်းတွေအပြောင်းလဲလုပ်သွားမှာပါ18ကြိမ်မြောက်ပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်နဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးတွေကိုဇူလိုင်လ23ရက်မှာကျင်းပဖို့တက်ဆိုင်ရာလွှတ်တော်ဥက္ကဋ္ဌတွေကကြေညာထားတာပါအခုကတော့ကျွန်တော်တို့ဒီ2020ဘတ်ဂျက်ပေါ့နော်အမျိုးသားစီမံခန့်ခွဲရေးဆွဲထားတဲ့ဥစ္စာကိုကျွန်တော်ကဘတ်ဂျက်ဒီပြည့်မှာပေါ့နော်2020ဘတ်ဂျက်ကိုဒီပြည့်မယ်အဒီပြပြီးတော့ကျန်တဲ့ဒီဥပဒေကြမ်းတွေပါလို့ပေါ့နော်ကျွန်တော်ကဒါလေးဟိုလိုအရင်က15 16ဒီနော်ကတို့ကဟိုပေါ့နော်16ဒီနော်ကတော့ကိုဗစ်ကာလနဲ့ဆိုတော့တိတ်ပြီးတော့ဥပဒေကြမ်းတွေကျွန်တော်ရေးဆွဲတိုင်ရခြင်းမရှိဘူးပေါ့နော်ဒီအချိန်မှာအရေးကြီးဆုံးကတော့ဒီ2021ဘတ်ဂျက်ပေါ့2021ဘတ်ဂျက်ကကြတော့ main ဘတ်ဂျက်ဖြစ်တဲ့အတွက်ကျွန်တော်နည်းနည်းအချိန်ပေးရမစီစဉ်ရမယ်ပေါ့နော်18ကြိမ်မြောက်လွှတ်တော်အစည်းအဝေးတွေမှာ2020-21ဘတ်ဂျက်တွေကိုအတည်ပြုဆွေးနွေးသွားဖို့ရှိနေပြီးဥရေကျန်းအချုပ်ကိုလည်းရေးဆွဲအတည်ပြုဖို့ရှိနေတယ်လို့လည်းသူကပြောပါတယ်။ပြီးခဲ့တဲ့16ကြိမ်မြောက်လွှတ်တော်အစည်းအဝေးတွေဟာ COVID-19 ကူးစက်ရောဂါဖြစ်ပွားနေတဲ့အတွက်ဥရေကျန်းရေးဆွဲအတည်ပြုခြင်းတွေကိုလုံဆောင်နိုင်ခဲ့ခြင်းမရှိပါဘူး။2020-21နဲ့ပတ်သက်ပြီးအမျိုးသားစီမံရေးဥပဒေတက်ထားမယ်။နောက်ကဘတ်ဂျက်ဥပဒေတက်ထားမယ်။အခုကဥပဒေပြဋ္ဌာန်းမယ်ဒီဥပဒေ၃ခုကျွန်တော်တို့ပြဋ္ဌာန်းမှာပါဒါလွတ်တော်နောက်ဆုံးချိန်မလို့လားနောက်ဆုံးပတ်မလို့ပို့ပြီးတော့ active ဖြစ်တယ်ဆိုတော့မဟုတ်ပါဘူးလွတ်တော်ကတော့တူတောင်းသူထမ်းဆောင်နေမှာပါပဲဟလာဟိုတောင်းလာရေတောက်ပဲပြီးလို့တောင်းပြောင်းလာလေပြောင်းလာတယ်ပေါ့အဲ့တော့ဒုတိယချိန်ဒီတိုင်းလွတ်တော်အနေနဲ့ကတော့ဟလာရေတောက်ပဲမဆိုင်မင်းနဲ့ဒီကိုယ်ကလေးတွေရလာဟိုကျွန်တော်မြင်ပြောရမယ်ဆိုရင်တော့ကိုယ်ကလေးများရေတောက်ပဲမှာရေကန်ခြင်းမကန်ခြင်းတော့မဆိုင်ဘူးအလာကိုတောင်းကြရက်လာလွတ်တော်တက်တန်းအတွင်းမှာတော့ကိုတောင်းအောင်တော့ကိုကြည်ပြောင်းလို့ပြောကြမှာပဲလို့ယုံကြည်ပါတယ်ဒါတော့လေရွေးကောက်ပွဲကာလမတိုင်ခင်ကျင်းပမဲ့18ကြိမ်မြောက်လွတ်တော်အစည်းအဝေးဟာဩဂုတ်လကုန်မှာပြီးဆုံးဖို့လည်းခန့်မှန်းထားပါတယ်ဒီအစည်းအဝေးပြီးရင်တော့စက်တင်ဘာလနဲ့အောက်တိုဘာလတွေမှာမဲဆွယ်စည်းရုံးတွေပါတီကမ်ပိန်းတွေဆောင်ရွက်မှာဖြစ်ပြီးတော့နိုဝင်ဘာလထဲမှာ2020ခုနှစ်အထွေထွေရွေးကောက်ပွဲကိုကျင်းပသွားမှာလည်းဖြစ်ပါတယ်ကျွန်တော်ချမ်းကြီးပါကိုဗစ်ကာလမှာရာဇဝတ်မှုတွေတိုးလာခြင်းမရှိတာဟာအခြေခံလူဒန်းစားတွေကိုအစိုးရထောက်ပံ့ပေးတာကြောင့်ဖြစ်နိုင်တယ်လို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကပြောလိုက်ပါတယ်အပြည့်စုံကိုတော့လက်ဂျန်နာဘိုကတင်ဆက်ပေးမှာပါကိုဗစ် -19 ကရောဂါကာလအတွင်းရာဇဝတ်မှုတွေတိုးလာတာမျိုးမရှိတာဟာအစိုးရကအခြေခံလူဒန်းစားတွေကိုအထောက်ပံ့ပေးနေရတဲ့ကြောင့်ဖြစ်နိုင်တယ်လို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကပြောပါတယ်ဇွန်လ23ရက်နေ့ကကိုဗစ် -19 ကြောင့်ကုန်သွယ်ရေးကဏ္ဍအပေါ်တက်ရောက်မှုတွေနဲ့ပတ်သက်ပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကဒုတိယဝန်ကြီးဦးအောင်ထူပြည်တွင်းကုန်သွယ်မှု supply chain မှာပါဝင်ဆောင်ရွက်နေတဲ့ City Mac က Managing Director ဒေါ်ဝင်းဝင်းတက် SME လုပ်ငန်းရှင်ဒေါ်သက်စုထွေးတို့နဲ့အပြန်အလှန်ဆွေးနွေးမှုမှာအတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကအခုလိုပြောဆိုခဲ့တာပါဒီ COVID ကာလကြောင့်မလို့ရာဇဝတ်မှုတွေတက်လာတယ်ဆိုတာမရှိဘူးတဲ့သူတည်နာလုပ်ပြုစုပြီးတော့ထွက်လာတဲ့ချက်လက်တွေအရာဆိုရင်အရင်ပတ်ကအရင်ပတ်ဆိုတော့ဘာမှမကြသေးဘူးထွက်လာတဲ့ချက်လက်တွေအရာဆိုရင်ရာဇဝတ်မှုတွေလည်းတိုးလာတာမရှိဘူးကိုဗစ်ရဲ့ကျိုးဆက်အနေနဲ့ဒါတော့ကောင်းတဲ့ဘက်ကပေါ့အဲဒါဟိုအခြေခံလူသားစားတွေကိုတတ်နိုင်တဲ့လို့နိုင်ငံတော်ကပံ့ပိုးပေးတဲ့အိစားကလည်းအထောက်အကူဖြစ်မယ်လို့ထင်ပါတယ်ဘာဖြစ်လို့တော့ဟိုနိုင်ငံတနိုင်ငံရဲ့ခဏခဏပြောလို့ရှိတယ်လေဟိုနိုင်ငံတနိုင်ငံရဲ့ဖြစ်ဖြစ်ဟိုအဖွဲ့အစည်းတစ်ခုပဲဖြစ်ဖြစ်ကဲအဲအင်းအားဆိုတာတကယ်အဲ့ဒီထဲကအားအနေဆုံးပုံကောင်များအားအနေဆုံး
အတိုင်းဝိုင်းများရဲ့အင်အားနဲ့မညီမျှဘူး။အားများဆုံးအင်အတိုင်းဝိုင်းရဲ့အင်အားနဲ့မညီမျှဘူး။ဒါကြောင့်မလို့ဟိုစာအခြေခံလူတန်းစားတွေအစဉ်ပြေအောင်လို့စာဝတ်နေရေးအတွက်အလွန်ကျွံစိုးရိမ်ပုံမှာဟိုမရှိနိုင်အောင်လို့တော့ဒါများကြီးစူးစမ်းပါတယ်။စူးစမ်းပေမဲ့လည်းအတိုင်းတာတစ်ခုရှိပဲလုပ်နိုင်တာပေါ့နော်။နိုင်ငံလည်းဒါခဏခဏအမြဲတည်ပြီးနေရတယ်။နိုင်ငံချမ်းသာတဲ့နိုင်ငံမဟုတ်သေး
ဒီမှာနိုင်ငံဟာစာနယ်ရိတ်ခါအတွက်တည်တည်ချာချာစီမံခန့်ခွဲမယ်ဆိုရင်ပြည်ပယမယ့်နိုင်ငံမျိုးမဟုတ်ဘူးလို့လေနိုင်ငံရဲ့အတိုင်းအမြန်ပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကဆိုပါတယ်ဆိုတော့စိုက်ပျိုးရေးအခြေခံတဲ့နိုင်ငံဒီနိုင်ငံမှာအမျိုးမျိုးထွက်တယ်ဒီနိုင်ငံမှာဆိုလို့ရှိရင်ဒီနိုင်ငံသူနိုင်ငံသားတွေရဲ့အကြမ်းမှာရင်းနဲ့ကိုက်ညီအောင်လို့လုံလောက်တဲ့ရိတ
ဒီဟာတွေကိုအာတန်ချက်တွေရှိတယ်ဒါပေမဲ့အဲ့ဒီဟာတွေကိုတည်တည်ဆဲဆဲသုံးရမယ်ဒီဟာတွေကိုအဆင့်မြင့်ရမယ်ဒါပြင်လက်ရှိမှာတော့ပြည်သူတွေအနေနဲ့ရိတ်ခါဆူဆောင်းနာမျိုးမတွေ့ရပေမဲ့လည်းမြန်မာနိုင်ငံမှာကိုဗစ် လက်ရှိကာလမှာကိုဗစ်ကြောင့်ခီးသွားလာမှုတွေနိုင်ငံတကာမှာရောပြည်တွင်းမှာပါကန့်သတ်ထားတာပါခုလိုတွေဖြစ်တော့မြန်မာနိုင်ငံရဲ့ခီးသွားလာရေးကဏ္ဍမှာလည်းထိခိုက်မှုတွေရှိနေတာပါအရင်နှစ်ကထက်စာရင်လည်းမြန်မာခီးသွားလာရေးလုပ်ငန်းရဲ့ဝင်ငွေတွေကလည်းကျဆင်းနေပါပြီပြန်လည်ဥမော့လာဖို့ကတော့အချိန်ယူရလိမ့်မယ်လို့သိရပါတယ်ဟုတ်တယ်နိခီးသွားလာရေးဝင်ကြီးဌာနရဲ့2019ဇွန်လအတွင်းထုတ်ပ
ဒီကိုရောဂါကာလအတွင်းရာဇဝဲမှုတွေတိုးလာတာမျိုးမရှိတာဟာအစိုးရ နှစ်ကုန်လောက်ထီရောဒီကျမတို့ခီးသွားတွေရဲ့အနေထားအတင်းငင်းဒီမှာမှောက်ပါဘူးပြန်လဲပြီးတော့ဥမော့လာတဲ့အနေထားကနောက်2024ဒီမေလလို့အစိုးရခန့်မှန်းချက်ကရေပုံအားဖြင့်လက်ခံနိုင်ကြရှိပါရဲ့ရှင်လက်ရှိမှာကိုဗစ် 19 ကပ်ရောဂါကြောင့်မြန်မာခီးသွားလုပ်ငန်းရဲ့စီးပွားရေးကျဆင်းမှုကပိုမိုကျဆင်းသွားရန်ရှိတဲ့အကြောင်းလဲဟိုတယ်နှစ်ခီးသွားလာရေးဝန်ကြီးဌာနရဲ့စစ်တမ်းမှာဖော်ပြထားပါတယ် မြန်မာနိုင်ငံရဲ့ခရီးသွားကဏ္ဍအနေနဲ့2019ခုနှစ်ဇန်နဝါရီလကနေမေလအတွင်းမြန်မာနိုင်ငံကိုဝင်ရောက်လာတဲ့နိုင်ငံသားခရီးသွားဧည့်သည်တွေရဲ့ဈေးဝယ်ကျဉ်းကျောင်းရရှိတဲ့ဝင်ငွေဟာအမေရိကန်ဒေါ်လာ89ဒသမ85ကိုသန်းရှိပြီး2019ခုနှစ်ဇန်နဝါရီလမှမေလအတွင်းရရှိတဲ့ဝင်ငွေဟာအမေရိကန်ဒေါ်လာ 39.25ထိကျဆင်းသွားခဲ့ပါတယ်။တခြားသောခရီးသွားကဏ္ဍနဲ့ဆက်စပ်နေတဲ့လုပ်ငန်းတွေအနေနဲ့လည်း ဝင်ငွေကျဆင်းမှုတွေဖြစ်ပေါ်နေတယ်လို့ဖော်ပြထားပါတယ်။ဒါပေမဲ့လာမယ့်နှစ်အခုလိုအချိန်မှာတော့ခီးသွားလုပ်ငန်းကအရှိန်ပြန်ရနိုင်မှာဖြစ်တဲ့အကြောင်းမြန်မာနိုင်ငံခီးသွားလုပ်ငန်းမြင့်တင်ရေးအသင်းရဲ့အကြံပေးဘုတ်ကိုဦးဖြိုးဝေရာဇာကမျက်စိမှောက်ကိုပြောဆိုခဲ့ပါတယ်။ဝန်ထမ်းအင်အားရှိတဲ့ဝန်ထမ်းကိုဟိုပြောရမယ်ဆိုထမင်းစားဓာတ်ကိုလောက်ပဲပေးနိုင်တယ်နိ။ဝ
ูกาวดีปอดเฉยจะมาเวคิดว่าลุงอ่ะเปลี่ยนเฉยจะมาอะไรน้องเนี่ยดิลูเชลเอาจะมาพิลิเมลูคำนั้นและชีเฉยมาขอแต่เนี่ยคิดว่าลายกันนั้นเนี่ยสั้นๆนี่เด็ดลุงอันหนุ่มมาจีมาเรตยามุรุสีลานั้นไม่ด้วยอะไรลุงอันหนุ่มปออควรจะด่ากันเนี่ยเชิงวิทย์ทบจินซาร์เอกซายรุ่งกูสามยอดเต็งจาวคิดว่าลุงอันเฉยมาก็สบายขอแต่เนี่ยคิดว่าลายหนุ่มจามุอุจิธนามาดูดีหนุ่มจายมุจูอู่อ่างเอี่ยงอารอคนนั้นไลเซนจีกูพี่ชอบไปท่าจังเปลี่ยวไปเลยฉันรู้ไลเซนจีดีกูสูรุ่งเช่นฉันรู้ชิมาไลเซนยาอยู่ท่าเต้พอเดรีเต้คุยดารีเอลันยอนีคิดว่ากลุ่มนี้ส่วนฉันรู้ตั้งแต่ที่ลงว่าไลเซนจีมาอยู่บ่าวพี่ชอบไปเลยบ่าวีแล้วชีโควิดก็ย่อกากาลาจังเลยคิดว่าลงงานกันอะไรกันนี่ลงงานวันนี้โตเต้มุจ้าเซมุรุยาต้องแต่ยาคักเฮเรชินิริมาชิจังตียาไปเลยเช้าขามีเนี่ยเนี่ยชิมบีเนี่ยด้วยงานโยเนี่ยชมว่าอินเทอร์เน็ตยังเลยพ่นเลยเปรียบอสูบผิวดารามาชีเต๋อบุลูตำรวจตอนนี้มาพยายามจะไปกับเจ้าบ่าวเลยที่ตอนนี้ก็รอเนบิโรเอาเมียตัวกับเปรียบทาราบ้าเช้าขามีเนี่ยก็โยเนี่ยคนละคนเนี่ยชิมบีเนี่ยเป็นละว่าโยเนี่ยมาอินเทอร์เน็ตยังเลยพ่นเลยเปรียบอสูบผิวดารามาชีเต๋อบุลูตำรวจตอนนี้มาพยายามจะไปตรงยิมูผมจะจะไม่ทงกับเจ้าบ่าวเลยส่วนล่างนั้นตรงยันนี่ก็ตำรวจจะไม่พยายามมาพิลูกเด็ดตรงนั้นเช่นเลยบ้างมาไม่ใช่มาตรงนั้นนายไม่กูบอกคุณลูกเปลี่ยนเลยพิจารณาบ้างจันทร์ที่จะลากรถเลี้ยงเช่นนี้ที่เราจันทร์รู้หัวเนาะ
ဒီကနေ့ကျွန်တော်တို့ရှိမှာနိုင်စင်ရယူထားတဲ့ပေါ်တယ်တွေတက်ကိုအစိုးပြုထားတာတော့မရှိသေးဘူး။ဒါနဲ့ပတ်သက်ပြီးတော့ကြာဟိုပြန်ဖွင့်ပေးဖို့တော့ဘာလို့သဘောထားမှတ်ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအစိုးပြုထားတာတော့မရှိသေးပါဘူး။ လက်ရှိမှာတော့စက်သွေးဥပဒေအရအများပြည်သူအကျိုးကိုထိခိုက်နိုင်တာကြောင့်အော်ဂိုလာတရားနေ့အထိအင်တာနက်ဖြတ်တောက်ထားပြီးအများပြည်သူအကျိုးကိုမတိကျဘူးလို့သုံးသပ်နိုင်တဲ့အခြေအနေရောက်ရင်ပြန်ဖွင့်ပေးမယ်လို့ဥဆောင်ရေးနဲ့စက်သွေးဥပဒေကြီးဌာနအမြဲတမ်းတွန်းဝင်ဦးစိုးသိန်းကပြောဆိုထားပါတယ်။လက်ရှိမှာအင်တာနက်ပိတ်ရတဲ့အကြောင်းရင်းတွေနဲ့ပတ်သက်ပြီးတော့ဗိုလ်မှူးချုပ်ဆောင်မင်းထွ
ဒီကနေ့ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးကြဟိုအထင်မြင်လွဲအောင်နိုင်ငံတကာကပြည်တွင်းအောင်အထင်မြင်လွဲအောင်လောက်ကြံပြီးတင်နေရတာရှိပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကဒီရီကိုလုံခြုံရေးဆိုင်ရာနေနဲ့ပတ်သက်ပြီးကြကျွန်တော်တို့ဒါတင်ပြပြီးကြဆောင်ရွက်ထားခြင်းဖြစ်ပါတယ် ပြည်ကရနေတောင်းစကိုကုနဲ့ဇွန်လ20ရက်နေ့ကရခိုင်ပြည်နယ်ကဘူတီတောင်မောင်းတော်ကြောက်တော်ပုံနာကျုံရတိတောင်မင်းပြမြေပုံမြောက်ဦးနဲ့ပလောက်ဝမြို့နယ်တွေမှာအစိုးရကအင်တာနက်ပြတ်တောက်ထားပြီးစက်တင်ဘာလထဲမှာတော့အဲ့ဒီတဲကမြို့နယ်5ခုကိုအင်တာနက်ပြန်လည်ဖွင့်လှစ်ပေးခဲ့ပြီး2019ခုနှစ်ဖေဖော်ဝါရီမှာတော့ထပ်မံပြတ်တောက်ထားပါတယ်လက်ရှိမှာတော့ရခိုင်ပြည်နယ်မောင်းတော်မြို့နယ်တစ
ကျွန်တော်အောင်မြတ်သူပါခင်ဗျာတရားဟောဆရာဆော့ဒေးဗစ်လာနဲ့ဥဝေထုံးတို့အမှုမှာတရားလိုပြတက်သေးတွေဆက်နှစ်ဦးကိုအပိတ်သက်စစ်ဆေးခဲ့ပြီးလာမယ့်ရုံချိန်မှာဆွဲချက်တင်မတင်အမိတ်ချမှတ်သွားမှာပါအပြည့်အစုံကိုတော့နောက်နောက်ကဆက်ပြောပြပါလိမ့်မယ် တရားဟောဆရာဆော့ဒေးဗစ်လာနဲ့ဥဝေထုံးတို့အမှုမှာတရားလိုပြတက်သေးတွေကိုဒီကနေ့မှာအပိတ်သက်စစ်ဆေးခဲ့ပြီးလာမယ့်ရုံချိန်မှာဆွဲချက်တင်မတင်အမိတ်ချမှတ်သွားမှာဖြစ်တယ်လို့ အမှုလိုက်ပါဆောက်ရက်ပေးနေတဲ့တရားလွှတ်တော်ချင်းနဲ့ဦးကြည်ဝင်းကတရင်ထောက်တွေကိုပြောပါတယ်။ဒီနေ့ရောက်စစ်တယ်နော်။အရှင်နေပြီ။အမှုစစ်နဲ့မောင်းလေးဒါတော့စစ်ပေးပုံပေါင်းချက်တိုင်းပဲပေါ့နော်။ဟုတ်။ဆက်ပြေနောက်ပါကြောက်ပြီစစ်ပေးချက်။အဲဆောက်လေးချက်။နင်းနေအနောက်ဆုတ်ပြီပါ။ဆောက်ချက်တင်ပြီမတင်နဲ့ဆောက်လေးချက်ဟုတ်ပါ။အမိတ်ချက်မှလာပြရတာ။မဟုတ်ဘူး။အဲဒါအမှုကြ
အရာရှိနဲ့အဆိုတော်မျိုးကြီးတို့နှစ်ဦးကိုစစ်ဆေးခဲ့တာပါ။လာမယ့်ရုံချိန်မှာတော့ဒီအမှုကိုဆွေးချက်တင်မတင်အမိန့်ချမှတ်ပြီးနောက်တရားရုံးကဆွေးချက်တင်ဖို့အမိန့်ချမှတ်ခရင်အမှုကိုဆက်လက်ရင်ဆိုင်ရမှာဖြစ်ပြီးဆွေးချက်မတင်ခဲ့ရင်တော့အမှုကလည်းလွတ်မြောက်သွားမှာဖြစ်ပါတယ်။အဲ့ဒီလိုဆွေးချက်တင်မတင်လျှောက်လေးချက်ပေးဖို့အတွက်လာမယ့်ရုံချိန်ကိုဇွန်လ30ရက်နေ့ချိန်ဆထားပါတယ်။COVID-19 ကာလအတွင်းမှာအစိုးရကရှာမဲ့ထားတဲ့စီမီစည်းကမ်းတွေကိုဖောက်ပြတ်တယ်ဆိုပြီးစောဒေဗလာနဲ့ဥယျာဉ်ထွန်းတော်အပါအဝင်စုစုပေါင်း၄ဦးကိုတဘွားဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့တရားစွဲဆိုထားတာပါဒီတဘွားဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ဟာပြည်မှုထင်ရှားရင်ထောက်တဲ့3နှစ်အထိရှာမဲ့နိုင်တယ်လို့ငွေတန်းလည်းရှာမဲ့နိုင်ပါတယ်ခင်ဗျာကျွန်တော်နောက်နောက်ပါမြန်မာနိုင်ငံကကိုဗစ်ပိုးတွေ့ရှိသူတွေအများစုဟာလက်တလောပြပခီးသွားရာဇဝင်ရှိသူတွေပါဒီကနေ့မနက်ပိုင်းထုတ်ပြန်မှုမှာ COVID-19 ပိုးတွေ့ရှိတဲ့ဆိုတဲ့အသက်30ရွယ်အမျိုးသမီးတဦးဟာလည်းဘင်္ဂလားဒေ့ရှ်နိုင်ငံကိုခီးသွားရာဇဝင်ရှိခဲ့တာပါမြန်မာနိုင်ငံမှာ COVID-19 တက်ခွဲကန်းနမူနာများများစစ်ရင်ရောဂါပိုးတွေ့ရှိသူတွေပိုတွေ့လာနိုင်မလားဆိုတဲ့မေးခွန်းကလည်းစိတ်ဝင်စားစရာပါဒီအကြောင်းပြေဆုံးကိုတော့ဖူးအင်းနယ်ကဆက်လက်တင်ဆက်ပေးပါလိမ့်မယ်ကျန်းမာရေးဝန်ကြီးဌာနရဲ့ဇွန်လ23ရက်နေ့မနက်ပိုင်းထုတ်ပြန်ချက်အရဘင်္ဂလားဒေ့ရှ်နိုင်ငံခီးသွားရာဇဝင်ရှိတဲ့ရခိုင်ပြည်နယ်မောင်တောကအသက်30အရွယ်အမျိုးသမီးတဦးမှာကိုဗစ်ပိုးတွေ့ရှိခဲ့တာကြောင့်မြန်မာနိုင်ငံမှာကိုဗစ်ပိုးတွေ့ရှိသူစုစုပေါင်း291ဦးရှိနေပါတယ်။ COVID-19 ရောဂါကူးစက်သူအရေအတွက်များလာတဲ့နိုင်ငံအချို့မှာရောဂါစမ်းသပ်မှုတွေများများလှုပ်လာတဲ့အတွက်ရောဂါကူးစက်ခံရသူတွေပိုပြီးတွေ့ရှိလာတာဖြစ်တယ်လို့လည်းကြွမ်းကျင်သူအချို့ကသုံးသပ်တာတွေရှိနေပါတယ်။မြန်မာနိုင်ငံမှာလည်းကိုဗစ်တက်ခွဲစစ်ဆေးမှုတွေပုံမတွုံးမြင်လောက်ဆောင်မယ်ဆိုရင်ရောဂါပိုးတွေ့ရှိသူတွေပုံများလာမလားဆိုတာကိုတော့ကျန်းမာရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဒေါက်တာတန်းနိုင်စိုးကမျက်စိမှောက်ကိုအခုလိုပြောပါတယ်ကျွန်တော်တို့စီမှာတော့များများစစ်ခြင်းအပြင်များများမတွေ့ဘူးပေါ့နော်များများစစ်ခဲ့တယ်အရင်တော့ဆိုကျွန်တော်တို့စစ်နိုင်တဲ့ပမာဏသည်ဒါကျွန်တော်တို့ယာကနန်းမဲ့ရှိတယ်ပေါ့နော်ယာကနန်းမှယာကနန်းနည်းနည်းလေးပေါ့100 200 300အဲ့ရနေပြီးတော့အခုကျွန်တော်တို့ထောင်ချီပြီးတော့2000ကျော်လောက်အထိတိုးဆစ်လာတဲ့အချိန်မှာလည်းပိုးသည်တိုးမတွေ့ခဲ့ဘူး။ဤတွင်ကူးစက်မှုပမာဏများရင်တော့စစ်တာများရင်များတယ်လို့တွေ့နိုင်ပါတယ်။က
COVID-19 ရှိမရှိတက်ခွဲစစ်ဆေးဖို့ရန်ကုန်မြို့မှာရှိတဲ့အမျိုးသားကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနတစ်ခုထဲမှာပဲအရင်ကစစ်ဆေးနိုင်ခဲ့ပေမဲ့လက်ရှိမှာတော့ရန်ကုန်ကစေတုဒေသနာဦးစီးဌာနနေပြည်တော်နဲ့ရန်ကုန်မှာရှိတဲ့တက်မတော်က COVID-19 လုံးမန္တလေးပြည်သူ့ကျန်းမာရေးဦးစီးဌာနနဲ့မော်လမြိုင်မြို့တွေမှာလည်းတက်ခွဲနမူနာတွေကိုစစ်ဆေးလျက်ရှိနေတယ်လို့သိရပါတယ်မြန်မာနိုင်ငံမှာဇွန်လ20ရက်နေ့ညအထိကိုဗစ်ရှိမရှိဓာတ်ခွဲနမူနာပေါင်း 68,000 ကျော်ကိုစစ်ဆေးနိုင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ချုပ်နိုင်ပြီလို့ကြေညာတဲ့နိုင်ငံကအမတန်မှနေပါသေးတယ်ပေါ့နော်။ပြီးတဲ့အခါကျတော့အဲ့လိုနိုင်ငံတွေမှာလည်းပြန်တွေ့တယ်ပေါ့။ဥပမာဒီဥရောပတိုက်ကနယူးဇီလန်ဆိုရင်ဒါကသူကလုံးဝထိန်းချုပ်နိုင်ခဲ့ပြီဆိုကမ္ဘာကိုအပြတ်ကြေညာထားတာပေါ့။ဒါပေမဲ့အခုသူ့မှာပိုးပြီးပြန်တွေ့တယ်။တရုတ်နိုင်ငံဆိုရင်လည်းဒါကျွန်တော်ကတော်တော်ထိန်းချုပ်နိုင်တယ်လို့ယူဆခဲ့တယ်။ပေကျင်းမှာ case ရာထဲချပြီးပြန်တွေ့တယ်။ဒါကျွန်တော်တို့ကအထူးသတိပြုရမယ့်အခြေအနေလေးကိုပဲပြောချင်ပါတယ်ဂျွန်လ23ရက်နေ့မနက်ပိုင်းသတင်းတွေအရကမ္ဘာတွင်းမှာ COVID-19 ကူးစက်ဖြစ်ပွားသူပေါင်း 9,000 ကျော်နဲ့သေဆုံးသူပေါင်း 4,900 ကျော်ရှိနေပါပြီပြန်လည်ကျန်းမာလာသူကတော့ 4,900 ကျော်ရှိနေတယ်လို့လည်းသိရပါတယ်ကျမတော့ဖူးအီနွယ်ပါအခုတော့နိုင်ငံတကာသတင်းတွေကိုဆက်လက်ရှုစားကြည့်အောင်ပါလွန်ခဲ့တဲ့လတွေကဟောင်ကောင်မှာအငင်းပွားဝယ်အမျိုးသားလုံခြုံရေးဥပဒေနဲ့ပတ်သက်လို့ဆန္ဒပြပွဲတွေလည်းတောက်လျှောက်ဖြစ်ပေါ်လာတာပါအဲ့ဒီမျိုးသားလုံးချုံရေးဥပဒေနဲ့ပတ်သက်ပြီးအနောက်နိုင်ငံတွေကလည်းတရုတ်ကိုတုတ်ပြန်လာတာတွေရှိပါတယ်။ဒီပေါ်မှာတရုတ်ကဘယ်လိုမြင်သလဲဆိုတာကိုကြည့်ရမှာပါ။အပြည့်စုံကိုရှုစားကြည့်အောင်ပါ။ဟောင်ကောင်မျိုးသားလုံးချုံရေးဥပဒေတည်တရက်ပြဋ္ဌာန်းမဲ့ကိစ္စနဲ့ပတ်သက်လို့ဥရောပသမဂ္ဂ EU ရဲ့သတိပေးချက်တစ်ခုပေါ်တရုတ်ကဇွန်လ23ရက်မှာပြန်လည်ပယ်ချသွားခဲ့ပါတယ်။ဒီကိစ္စဟာမိမိတို့ပြည်တွင်းရေးကိစ္စတစ်ခုသာဖြစ်တယ်ဆိုပြီးတရုတ်နိုင်ငံသားရေးဝန်ကြီးဌာနကအခိုင်အမာပြောသွားခဲ့တာပါ။ယမန်နေ့ဇွန်လ22ရက်က EU ထိပ်တန်းကြီးကဲရီဖြစ်တဲ့ဥရောပကော်မရှင်ဥက္ကဋ္ဌအာဆူလာဗွန်ဒလိုင်ယန်ဥရောပကောင်စီအကြီးကဲချားစ်မီရှယ်တို့ဟာတရုတ်သမ္မတရှီဂျင်ပင်ဝန်ကြီးချုပ်လီခချန်တို့နဲ့ကြားဗီဒီယိုစီးဝေးတစ်ခုပြုလုပ်ခဲ့ပါတယ်။ဟောင်ကောင်မြို့သားလုံခြုံရေးဥပဒေပြဋ္ဌာန်းမဲ့ကိစ္စနဲ့ပတ်သက်လို့အတော်လေးစိုးရိမ်ပူပန်နေမိတယ်ဆိုပြီး EU အကြီးကဲတွေကတရုတ်ခေါင်းဆောင်တွေကိုဗီဒီယိုအစည်းအဝေးမှာပြောခဲ့တယ်လို့လည်းသိရပါတယ်။ဒါပြင်ဟောင်ကောင်အတွက်မြို့သားလုံခြုံရေးဥပဒေပြဋ္ဌာန်းတာကိုရှေ့ဆက်လုပ်မယ်ဆိုရင်တိတ်ကိုအပြတ်သဘောဆောင်တဲ့အကျိုးဆက်တွေနဲ့ကြုံရနိုင်တယ်ဆိုပြီး EU ဘက်ကတရုတ်ကိုတတိပေးခဲ့တယ်လို့သိရပါတယ်။ဒါပေမဲ့လည်းအခုလို EU ဘက်ကသတိပေးသွားတာကိုတရုတ်ဘက်ကတော့ခက်ခါတီးတီးပယ်ချသွားခဲ့ပါတယ်။တရုတ်နိုင်ငံသားဝင်ကြီးဌာနမှဥရောပရေးရာဌာနညွန်ကြားမှုချုပ်ဝမ်လူတောင်ကတော့အခုလိုပဲပြောသွားခဲ့ပါတယ်။ Chinese leaders express our position. ဒီကိစ္စနဲ့ပတ်သက်လို့ပြည်ပရဲ့ဝင်ရောက်ဆက်ဖက်မှုတွေကိုကျွန်တော်တို့စတင်ကန့်ကွက်ပါတယ်။မနေ့ကတည်းကဟောင်ကောင်လုံခြုံရေးဥပဒေကိစ္စကိုပုံဝင်လင်းလင်းဆွေးနွေးထားခဲ့ပါတယ်။တရုတ်ခေါင်းဆောင်တွေဘက်ကဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်ရဲ့ရည်တည်ချက်ကိုလည်းထုတ်ဖော်ခဲ့ကြပါတယ်။ဟောင်ကောင်လုံခြုံရေးဥပဒေကိစ္စဟာကျွန်တော်တို့ရဲ့ပြည်တွင်းရေးကိစ္စပါ။ကျွန်တော်တို့အနေနဲ့ကတော့ဒီကိစ္စမှာပြည်ပရဲ့ဝင်ရောက်ဆက်ဖက်မှုတွေကိုစတင်ပါတယ်။လွန်ခဲ့တဲ့လကရဲတယောက်ကြောင့် American လူမဲ့ Job Flight တေဆုံးခဲ့ပြီးတဲ့နောက် American နိုင်ငံနေရာတော်တော်များများမှာလူမျိုးရေးခွဲခြားမှုစန့်ကျင်တဲ့ဆန္ဒပြပွဲတွေတောက်လျှောက်ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။ခုကမှလည်းဆန္ဒပြလူအုပ်ကအမေရိကန်သမ္မတဟောင်းရဲ့ရုပ်ထုကိုပါဖြိုချဖို့ကြိုးစားလာတာကြောင့်ရဲတွေကလူစုခွဲခဲ့ရတာတွေဖြစ်လာတာပါ။အပြည့်စုံကိုကြည့်ရအောင်ပါ။တနင်္လာနေ့ညနေပိုင်းကအင်ဖြူတော်အနီးကအမေရိကန်သမ္မတဟောင်းအန်ဒရူးဂျက်ဆင်ရဲ့ရုပ်ထုကိုဆန္ဒပြလူအုပ်ကြီးကဖြိုချဖို့ကြိုးစားခဲ့တဲ့အတွက်ရဲတွေကမြေုပ်ကောင်းဆေးရည်တွေဖြန့်ပြီးလူစုခွဲခဲ့ရပါတယ်။မင်းနီယာပိုလစ်မြို့မှာမေလ25ကရဲတအူးကြောင့်အမေရိကန်လူမဲ Job Flight တိုက်ဆုံးသွားပြီးတဲ့နောက်အမေရိကန်တပ်လွှားမှလူမျိုးရေးခွဲခြားမှုဆန့်ကျင်တဲ့ဆန္ဒပြပွဲတွေပေါ်ပေါက်ခဲ့တာဖြစ်ပါတယ်။တနင်္လာနေ့ကယာနယ်ချီတဲ့ဆန္ဒပြသူတွေက Lafayette ဘန်းချံမှာရှိတဲ့အမေရိကန်ရဲ့တရမမြောက်သမ္မတ Andrew Jackson ရဲ့ရုပ်ထုပပလဲပေါ်ကိုကြိုးတွေလှမ်းပစ်ပြီးဖြိုချဖို့ကြိုးစားခဲ့လို့လုံခြုံရေးရဲ့အနည်းဆုံး100လောက်ကဟန်တာထိန်သိမ်းခဲ့ရပါတယ်။တက်52နှစ်အရွယ်ရှိတဲ့ဆန္ဒပြသူလူမဲအမျိုးသားတအူးကလည်းရဲတွေကကျွန်တော်တို့ကိုတိုက်ခိုက်နေတာပါဥပဒေကသူတို့လက်ထဲမှာပဲရှိပါတယ်လို့ AFP ကိုပြောပါတယ်ဒီလစောပိုင်းကလည်းသမ္မတဒေါ်နယ်ထရမ့်ကအင်ဖြူတော်အနီးကဖျားချောင်းရှိမှာစမ်းစာအုပ်ကိုင်းပြီးဓာတ်ပုံမရိုက်မီရဲတွေကအဲ့ဒီဘန်းချန်ထဲမှာငင်းကြဲစွာဆန္ဒပြနေတဲ့ဆန္ဒပြလူအုပ်ကြီးကိုအင်အားသုံးဖြိုခွင်းခဲ့ပါသေးတယ်ထရမ့်ကဒေသခံအာဏာပိုင်တွေကိုရဲတွေရဲ့ရက်ဆက်ကြမ်းကြုတ်မှုကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေကိုဖြေရှင်းဖို့နဲ့လမ်းတွေမှာလုံခြုံရေးအပြည့်အဝချထားဖို့ညွှန်ကြားခဲ့ပါသေးတယ်ဝေဖန်ခံခဲ့ရတဲ့တက်အင်အားဆေးလို့မယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးထရမ့်ဟာတောင်းပန်ခြင်းလည်းမရှိခဲ့ပါဘူး။အမေရိကန်မျိုးပေါ်မှာလက်နက်ကင်တပ်ဖွဲ့ကိုတက်ဖြန့်ချစောင့်ကြည့်မှုတွေပါဝင်တဲ့ရှာရှာပါပါအသုံးပြုတဲ့စူပူအောင်ကြမှုဆိုင်ရာအက်ဥပဒေကိုအသုံးပြုမယ်လို့လည်းထရမ့်ကချိန်ချမှုတွေပြုလုပ်ခဲ့တာပါ။မီဇီမာ TV ရဲ့နောက်ဆုံးသတင်းတွေကိုရှုစားခဲ့ကြတာပါ။ကျွန်မကတော့သီရိစောပါ။မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်။